ဓမ္မရာဇဝင်တတိယဆောင်ခန်းကြီး9အငယ်30မှ28ရှောလမုန်ဒီဗိမာန်တော်နှင့်နန်းတော်ဒီဟုသောအိမ်တော်နှဆောင်ကိုတည်ဆောက်၍အနှစ်20ဆီသောအခါတူရူမင်းကြီးဟီရန်ဒီရှောလမုန်လိုခြင်းသမျှအတိုင်းအာရစ်တတထင်းယူတတနှင့်ရွှေအခွက်120ကိုပေးနှင့်သည်ဖြစ်၍ရှောလမုန်မင်းကြီးသည်ဂါလိလဲပြည်၌မြို့20ကိုဟီရန်မင်းကြီးအားပေး၏ရှောလမုန်ပေးသောမြို့တို့ကိုဟီရန်ဒီတူရူမြို့မှလာ၍ကြည့်ရှုသောအခါအာမယံငန်းကြီးငန်းအားပေးသောမြို့တို့သည်အဘယ်သို့သောမြို့နည်းဟုဆိုလျက်ထိုရက်ကိုကာဘူလာဟု၍ယနေ့တိုင်အောင်တမုတ်တီရှောလမုန်မင်းကြီးသည်ငွေခွဲရသောအကြောင်းဟုမူကားဗိမာန်တော်နန်းတော်မိတ်လောမြို့ယေရုရှလင်မြို့ဟာဇော်မြို့မေဂင်ဒာမြို့ဂေဇာမြို့တို့ကိုတိဆောက်ခြင်းဟံငွေခွဲရသည်ဂေဇာမြို့ကိုကားအေဂုတ်ထုဖာယောဘီရင်သည်စစ်ချီ၍တိုက်ယူမိရှို့သည်ဖြင့်မြူသားခန္နနီလူတို့ကိုလှုပ်ကြံပြီးမှမိမိသမီးရှောလမုန်၏ခင်မွန်းအားလက်ဆောင်ပေးနှင့်လေပြီးတို့ဖြစ်၍ဂေဇာမြို့ကိုရှောလမုန်တီးလေ၏ထိုမှတပါအောက်ဘေတော်ယုံမြို့ဗာလက်မြို့တောအရပြည်ထဲမှတာဒမောမြို့တို့ကိုလည်းတီးလေ၏ဗန္ဒာတော်တူထားသောမြို့များယထာတော်ထိန်သောမြို့များမြင်းတော်ကျွေးသောမြို့များယေရုရှင်မြို့ပတ်လေလေဗနုန်တောင်ပေါ်နိုင်ငံတော်အရရ၌တည်ကျင်သောမြို့များတို့ကိုလည်းတည်လေ၏ဣဒရေလမြို့သားအကုန်စင်မပြည့်စည်နိုင်သောကြောင့်ပြည်တော်၌ကြံ့ကျွင်းသောတပားမြို့သားအာမောရိဟိတ်တိပေရစီဟီဝီယေဘုသည့်အမျိုးအနွယ်တန်းစဉ်မြေဆက်အပေါင်းတို့ကိုရှောလမုန်သည်ယနေ့တိုင်အောင်လူခွဲ၍ကျွန်ခံစေ၏ဣဒရေလအမျိုးသားတို့ကိုကရှောလမုန်သည်ကြုံမခံစေစစ်သူရဲ့အမှုတော်ဆောင်မူမတ်စစ်ကဲယထာတော်အုပ်မြင်းတော်အုပ်အရာ၌ခံထားတော်မူ၏တိဆောက်ခြင်းအမှုတော်ကိုစီရင်တော်သူအမှုတော်အုပ်950ရှိ၏ဖာရောရှင်မြင်ဤတမီးတော်သည်ဒါဝိမျိုးမှထွက်၍သူ့အဖို့ရှောလမုန်တိဆောက်သောနန်းတော်သို့ပြောင်းပြီးမှရှောလမုန်သည်မိလောမျိုးကိုပြုပြင်လေ၏သာရဖျားဖို့တည်သောရစ်ပလင်ပေါ်မှမိရှုရရစ်တို့ကိုတစ်နှစ်တစ်နှစ်လင်သုံးချိန်ပူဇော်၍သာရဖျားရှိတော်၌ရှိသောရစ်ပလင်ပေါ်မှနန္တာဘောင်းကိုမိရှုသည်ဖြင့်အိမ်တော်ကိုလက်ဆက်တက်လေ၏တပံရှောလမုန်မင်းကြီးသည်အေးလုံပင်လေကမ်းနား၌အေးလုံမျိုးနှင့်နီးစပ်သောအေးစယုံကာဗာမျိုးမှသင်မောတို့ကိုတည်လို့၏ပင်လေကူးသောမှုကိုနားလေသောမိမိကျွန်းတင်မောသားတို့ကိုဟိရန်မင်းသည်ထိုတင်မောပေါ်မှရှောလမုန်၏လူတို့နှင့်အတူစီးစေ၏သူတို့သည်အောဖိရမြို့သို့သွား၍ရွှေအခွက်420ကိုရှောလမုန်မင်းကြီးထံသို့ဆောင်ခဲ့ကြ၏ဓမ္မရာဇဝင်တတိယဆောင်ခန်းကြီး30ရှေဘပြည်ကိုအစိုးရသောမိဖုရားသည်ရှောလမုန်၏ဂုံတရေနှင့်ဒါရတ်ဖျား၏နာမတော်တရင်ကိုကြားလျင်နည်းနည်းခက်ခဲသောပြဿနာအားဖြင့်သူကိုစုံစမ်းခြင်းဟာလာ၏နန္ဒာမျိုးနှင့်များစွာသောရွှေအဖိုးထိုက်သောကြောက်တုကိုဆောင်သောကလအုပ်များလိုက်သောသူများနှင့်တကွယေရုရှလင်မြို့သို့ရောက်၍ရှောလမုန်မင်းကြီးထံတော်သို့ဝင်သောအခါမိမိအလိုဆန္ဒရှိသည်များကိုဆွေးနွေးမေးမြန်းလေ၏သူမေးမြန်းသောပြဿနာရှိသည်များတို့ကိုရှောလမုန်မင်းကြီးသည်ဖြေလေ၏နားမလည်၍မဖြေနိုင်သောအရာတစုံတစ်ခုမျှမရှိရှေဘမိဖုရားသည်ရှောလမုန်၏ပညာအလုံးစုံကို၎င်းတိဆောက်သောအိမ်တော်ကို၎င်းစပွဲတော်တစားကို၎င်းအမှုတော်ဆောင်တို့နေရာထံရာကို၎င်းလူလင်တို့ခန့်စားသည့်အချင်းအရာကို၎င်းသူတို့ဝတ်သောအဝတ်တစားကို၎င်းဝန်စည်းများကို၎င်းဒါဝရဖျား၏အိမ်တော်၌မိရှုရာရစ်ပူဇော်ခြင်းကို၎င်းမြင်သောအခါ
မိမောတွေဝေလျက်ရှိ၍ကိုရောဤအချင်းရာနှင့်ကိုရောဤပညာကိုအကျွန်ုပ်သည်ကိုပြည်၌ကြားရသောသတင်းစကားမှန်ပါ၏သို့တော်လည်းကိုတိုင်ရောက်၍မမြင်မီထိုစကားကိုမယုံယခုမူကားအရင်ကြားသောစကားသည်တဝက်ကိုမျှမမီကိုရောဤပညာနှင့်ကိုရောဤစည်းစိမ်သည်အကျွန်ုပ်ကြားရသောသတင်းကိုလွန်ကဲပါ၏ရှေ့တော်၌အစဉ်နေ၍ပညာတော်ကိုကြားရသောကိုရောဤလူကိုရောဤကျွန်တို့သည်မင်္ဂလာရှိကြပါ၏ကိုရောကိုနှစ်သက်၍ဤဒွေလနိုင်ငံဤယာဇပလင်ပေါ်မှတင်တော်မူသောကိုရောဤဖျားသခင်သာရဖျားသည်မင်္ဂလာရှိတော်မူစေတည်းသာရဖျားသည်ဤဒွေလမျိုးကိုအစဉ်ချစ်သောကြောင့်ဖြောင့်မတ်စွာတရားစီရင်စေခြင်းဟာကိုရောကိုရှင်မင်းအရာ၌ခံထားတော်မူပြီဟုရှင်မင်းအားပြောဆို၍ရွှေအခွက်120နန္ဒာမျိုးအများကြောက်မြတ်တို့ကိုဆက်လေ၏ရှေဘမိဖျားသည်ရှောလမုန်မင်းကြီးအားဆက်သောနန္ဒာမျိုးနှင့်အမျှများပြသောနန္ဒာမျိုးသည်နောက်တဖန်မရောက်အောဖိရမျိုးမှရွှေကိုဆောင်ခဲ့သောဟိရန်တင်မောတို့သည်အာလဂုံတစ်သားများကြောက်မြတ်များကိုလည်းဆောင်ခဲ့ကြ၏ထိုအာလဂုံတစ်သားဖြင့်ရှင်မင်းသည်ဗိမာန်တော်ပုလုံတန်းနှင့်နန်းတော်ပုလုံတန်းကို၎င်းတည်ချင်းဆိုသောသူတို့ဆောင်းနှင့်တရောတို့ကို၎င်းလှုပ်လေ၏ထို့သောသောအာလဂုံတစ်သားသည်နောက်တဖန်မရောက်ယနေ့တိုင်အောင်မပေါ်လာရှောလမုန်မင်းကြီးသည်အလိုလိုပေးသောလက်ဆောင်မှတပါးရှေဘမိဖုရားအလိုဆန္ဒပြည့်စုံစေခြင်းဟာသူတောင်းတမျှကိုလည်းပေးတော်မူ၏ထို့နောက်မှမိဖုရားသည်မိမိကျွန်းတို့နှင့်တကွမိမိပြည်သို့ပြန်သွားလေ၏ရှောလမုန်ထံသို့တစ်နှစ်တစ်နှစ်လျှင်ရောက်သောရွှေအချိန်ကားအခွက်666ပိတ်သာဖြစ်သည်ထိုမှာတပါကုံတယ်များလှဲသမားများအာရမင်းကြီးရှိသည်များမြို့ဝန်များဆက်သောရွှေရှိသေး၏ရှောလမုန်မင်းကြီးသည်ရွှေ6ပိတ်သာစီဖြင့်ဒိုင်းကြီး200 3ပိတ်သာစီဖြင့်ဒိုင်းငယ်300တို့ကိုထုလုပ်၍လေဗနုန်တောတစ်သားနှင့်တိဆောက်သောနန်းတော်၌ထားတော်မူ၏ရှင်မင်းသည်လည်းစင်စွဲရာစပလင်ကြီးကိုလှုပ်၍ရွှေစင်နှင့်မွန်းမှန်လေ၏ရာဇပလင်တော်သည်လှေကား6ထစ်ရှိ၏နောက်ဖေးဝိုင်း၏ထံရတစ်ဖက်တစ်ချက်၌မိစရာလက်ယုံတန်းနှင့်ပြည့်စုံ၍လက်ယုံတန်းအနားမှခြင်သည့်နှကောင်ရက်နေ၏လှေကား6ထစ်အပေါ်တွင်တစ်ဖက်တစ်ချက်၌လည်းခြင်သည့်12ကောင်ရက်နေ၏ထို့သောသောရာဇပလင်သည်အဘယ်တိုင်းနိုင်ငံ၌မျှမရှိရှောလမုန်မင်းကြီးတောက်သောဖလားတော်ရှိသည်မြနှင့်လေမနုန်နန်းတော်၌သုံးသောဖလားတော်ရှိသည်မြတို့သည်ငွေဖလားမဟုတ်ရွှေဖလားတက်တက်ဖြစ်၏ရှောလမုန်လက်ထက်၌ငွေကိုအလင်းပမာဏမပြုတ်တန်ရှင်မင်းသည်တာရှုသင်္ဘောကိုဟိရန်မင်းသင်္ဘောနှင့်အတူဆေလွတ်သည်ဖြင့်သုံးနှစ်တကာတာရှုသင်္ဘောသည်ပြန်လာ၍ရွှေငွေစင်စွဲမြုပ်များဒေါင်းများကိုဆောင်ခဲ့တည်းထို့သောရှောလမုန်သည်မြေကြီးပေါ်မှရှိသည်မြသောရှင်မင်းတို့ထက်ပညာနှင့်စည်းစိမ်အားဖြင့်လွန်ကဲ၏ရှောလမုန်၏နှလုံး၌ဘုရားသခင်တွင်ပေးတော်မူသောပညာကိုမြေကြီးသားအပေါင်းတို့သည်ကြားရအံ့သောငါမျက်နာတော်ကိုဖူးလာကြ၏လာသောသူအသီးသီးတို့သည်ရွှေဖလားငွေဖလားအဝတ်တစားစစ်တိုက်လက်နှင့်နန္ဒာမျိုးမြင်းလာတို့ကိုနှစ်တိုင်းအခွန်ဆက်ရကြ၏ရှောလမုန်သည်လည်းယထာများမြင်းစည်းသူရဲများကိုစီးပူး၍ယထာ1400မြင်းစည်းတရဲ12000ရှိ၏ယထာဒိန်မျိုးတို့၌၎င်းယေရုရှလင်မြို့အထံတော်၌၎င်းထား၏ရှင်မင်းသည်ယေရုရှလင်မြို့၌ငွေကိုကြောက်ခဲကဲ့သို့၎င်းအာဇစ်ပင်တို့ကိုလွင်ပြင်၌ပေါက်သောတဖန်းပင်ကဲ့သို့၎င်းများပြားစေ၏ရှောလမုန်ထံသို့မြင်းများကိုအေဂုတုပြည်ကောမြို့မှဆောင်ခဲ့ရ၏ရှင်မင်းဤကုံတယ်တို့သည်အဖိုးပိလျက်ကောမြို့၌ခံယူရကြ၏အေဂုတုပြည်မှယထာတစ်ခုကိုငွေ6ပိတာနှင့်၎င်းမြင်းတစ်စီးကိုတပိတာ50နှင့်၎င်းရောင်းမြဲရှိ၏ထို့သောဟေတီမင်းကြီးနှင့်ရှုရီမင်းကြီးအပေါင်းတို့သည်အဲဂုတုယထာနှင့်မြင်းတို့ကိုယက်တကြ၏
ဓမ္မရာဇဝင်တတိယဆောင်ခန်းကြီး7အငယ်1မှ23ရှောလမုမင်းကြီးဒီပါရောဘင်ဤတမိမတပံဤဒေလံအမျိုးသားမဟုတ်သောမောဘအမျိုးအာမုံအမျိုးအေးဒုံအမျိုးဇီးဒုံအမျိုးဟိတ်တိတ်အမျိုးသားမိမအများတို့ကိုချစ်တတ်၏ဒါရဖျားကတင်သည်တပံအမျိုးသားတို့နှင့်ဆုံဖက်ခြင်းကိုမပြုရာအကယ်စင်စစ်သူတို့သည်မိမိတို့ဖျားများနောက်သို့တင်တို့၏စိတ်နှလုံးကိုလွဲစေကြလိမ့်မည်ဟုဤဒေလမျိုးသားတို့အားမိန့်တော်မူတော်လေရှောလမုန်သည်တပံမျိုးသားမိမတို့ကိုတက်မဲ့သောစိတ်ရှိ၏မင်းသမီးဖြစ်သောခင်မွန်း900မုံမမိတ်တန်300ရှိ၍သူတို့သည်စိတ်နှလုံးတော်ကိုလွဲစေကြ၏ရှောလမုန်သည်အသက်ကြီးသောအခါမိမများတို့သည်စိတ်နှလုံးတော်ကိုအခြားတပံသောဖျားနောက်သို့လွဲစေသဖြင့်စိတ်နှလုံးတော်သည်ခမည်းတော်ဒါဝိဒ်၏စိတ်နှလုံးကဲ့သို့မိမိပြန်တဲ့ခင်တရပြရှိတော်၌စုံလင်ခြင်းမရှိဇီးတုံနဲ့သမီးအာရှတရက်ယွန်ရှာပွေသောအာမှုဖျားမိလကုံနောက်သို့လိုက်၍ခမည်းတော်ဒါဝိဒ်ကဲ့သို့တရပြ၌လုံးလုံးမရှိကရှိတော်၌ဒူးဆက်ကိုပြုလေ၏ထိုအခါရှောလမုန်သည်ယွန်ရှာပွေသောမောဘဖျားခေမှုရှနှင့်ယွန်ရှာပွေသောအာမှုဖျားမောလုအဖို့ယေရုရှလင်မြို့ရှိတော်၌ရှိသောတောင်ပေါ်တွင်ကုန်းတို့ကိုတီလေ၏မိမိတို့ဖျားအားနန္တာပေါင်းကိုမိရှု၍ရစ်ပူဇော်သောတပံမျိုးသားခင်မွန်းအပေါင်းတို့အဖို့ထိုတို့ပြု၏အခြားတပံသောဖျားနောက်တို့မလဲရမည်အကြောင်းပြည့်ညတ်တော်မူသောဖျားနှစ်ချိန်ထင်ရှားတော်မူသောဣဒရာမျိုး၏ဖျားသခင်ဒါရဖျားထံတော်မှရှောလမုန်သည်စိတ်နှလုံးလွှဲသွား၍မှားထားတော်မူသောစကားကိုနားမထောင်သောကြောင့်ဒါရဖျားအမျက်ထွက်တော်မူလျက်တင်းသည်ဤတို့ပြု၍ငါဖွဲ့သောဗြိဉ္ဇဉ်နှင့်ငါမှားထားသောတရားကိုမဆောင်ဘဲနေသောကြောင့်နိုင်ငံတော်ကိုတင့်လက်မှငါဆက်ဆက်နှုတ်၍တင့်ကြွန်အားပေးမည်တို့ရတွင်တင့်ဖဒဝိဤမျက်နာကိုထောက်၍တင့်လက်ထက်၌ငါတီးခံအုံးမည်တင်းဤသားလက်မှနိုင်ငံတော်ကိုနှုတ်မည်သို့တော်လည်းတနိုင်ငံလုံးကိုမနှုတ်ငါကြွန်ဒဝိနှင့်ငါရွေးကောက်သောယေရုရှလင်မြို့ကိုထောက်၍တင့်သားအားခရင်တခရင်ကိုငါပေးမည်ဟုရှောလမုန်အားမိန့်တော်မူ၏တမန်တော်ဝတ္ထုခန်းကြီး15အငယ်1မှ27ယူဒာပြည်မှအန်တီယိုမြို့သို့ရောက်လာသောသူအချို့တို့ကတင်တို့သည်မောရှိတရားအတိုင်းအယေပြားလိချင်းကိုမခံလျင်ကဲတင်တော်မူခြင်းတို့မရောက်နိုင်ဟုညီကိုတို့အားဆုံးမဩဝါဒပေးကြ၏ထိုသူတို့နှင့်ပေါလုဘာနာဘတို့သည်ဆွေးနွေးညှင်းခုန်ခြင်းများသောအခါပေါလုနှင့်ဘာနာဘတို့သည်အခြားသောတပည့်တော်အချို့တို့နှင့်တကွထိုပြဿနာ၏အကြောင်းကြောင့်ယေရုရှလင်မြို့၌ရှိသောတမန်တော်တို့နှင့်သင်းအုပ်တို့ထံသို့တွားရမည်အကြောင်းကိုစီရင်ကြ၏အသင်းတော်သည်လမ်း၌ပို့သည်ဖြင့်ပေါလုနှင့်ဘာနာဘတို့သည်ဖိနိပီနှင့်ရှမာရိပီကိုလျှောက်သွား၍တပားမျိုးသားတို့ပြောင်းလဲခြင်းအကြောင်းအရာကိုကြားပြောသည်ဖြင့်ဤကိုပေါင်းတို့ကိုအလွန်ဝမ်းမြောက်စေကြ၏ယေရုရှလင်မြို့သို့ရောက်လျင်တမန်တော်တို့နှင့်သင်းအုပ်တို့မှဆ၍သင်းဝင်သူများတို့တွင်လက်ခံခြင်းယေရှုကိုခံ၍မိမိတို့အားဖြင့်ဘုရားသခင်ပြုတော်မူသည်မျှတို့ကိုပြန်ကြားကြ၏ပါရိရှဲစုတဲကယုံကြည်သောသူအချို့တို့သည်ထားလျက်တပားမျိုးသားတို့အားအယေပြားလိချင်းကိုပေးရမည်မောရှိဤတရားကိုကျင့်စေခြင်းကဆုံးမရမည်ဟုဆိုကြ၏ထိုအခါတမန်တော်တို့နှင့်တင်းအုပ်တို့သည်ထိုအမှုကိုကြည့်ရှုဆင်ခြင်ခြင်းကစီဝေကြ၏များစွာသောဆွေနွေညှင်းခုန်ခြင်းရှိသောအခါပေတုသည်ထားလျက်ညီကိုတို့ဘုရားသခင်သည်ရှေးဦးစွာငါတို့တွင်ရွေးကောက်တော်မူ၍ငါဟောပြောသောအားဖြင့်တပားမျိုးသားတို့သည်အေးဝန်ဒီတရားကိုကြားနာ၍ယုံကြည်ရမည်အကြောင်းကိုစီရင်တော်မူသည်ကိုသင်တို့သိကြ၏စိတ်နှလုံးကိုတည်တော်မူသောဘုရားသခင်သည်တန်ရှင်သောဝိညာဉ်တော်ကိုငါတို့အားပေးသည်နည်းတူသူတို့အားပေးသည်ဖြင့်သူတို့ပြန်၌သက်တည်ခံတော်မူ၏ယုံကြည်ခြင်းအားဖြင့်လည်းသူတို့၏စိတ်နှလုံးကိုစင်ကြယ်စေ၍ငါတို့ကိုချမ်းသာစေတော်မူသို့ဖြစ်လျှင်ငါတို့နှင့်ငါတို့ဘူပေမြန်မထမ်းနိုင်သော
တပိုးကိုတပြည့်တော်တို့ဤလေပင်ပေါ်၌တင်စီခြင်းကအဘယ်ကြောင့်ဘုရားသခင်ကိုစုံစမ်းကြသည်တခင်ယေရှုဤကျေးဇူးတော်အားဖြင့်သာထိုသူတို့သည်ကယ်တင်တော်မူခြင်းသို့ရောက်သည့်ဤသူငါတို့သည်လည်းရောက်ရမည်ကိုငါတို့သည်ယုံကြ၏ဟုပေကျုပြောဆို၏ထိုအခါဘာနာဘနှင့်ပေါလုတို့သည်မိမိတို့အားဖြင့်တပါးမျိုးသားတို့တွင်ဘုရားသခင်ပြုတော်မူသမျှသောနမိတ်လက္ခဏာအံ့ဖွယ်သောအမှုတို့ကိုကြားပြောသည်ကိုစုဝေးသောသူအပေါင်းတို့သည်တိတ်ဆိတ်စွာနေ၍နားထောင်ကြ၏ထိုသူတို့သည်အကုန်စင်ပြောဆိုပြီးမှယာကုပ်ကညီကိုတို့ငါစကားကိုနားထောင်ကြလော့ဘုရားသခင်သည်မိမိနာမအဖို့တပါးမျိုးသားတို့အထက်ကအချို့သောသူတို့ကိုနှုတ်ယူခြင်းဟာရှေးဥစွာတပါးမျိုးသားတို့ကိုအကြည့်ရှုကြွလာတော်မူသည့်အကြောင်းအရာကိုရှိမုန်သည်ဟောပြောခဲ့ပြီးထိုအကြောင်းအရာသည်လည်းပရောဖက်တို့၏စကားနှင့်ညီ၏ကျမ်းစာလာသည်ကငါ၏နာမဖြင့်သမုတ်သောတပါးမျိုးသားအပေါင်းတည်းဟူသောကြံ့ကျွင်းရသောသူတို့သည်သာဝရဘုရားကိုရှာစေခြင်းငှာနောက်မှငါပြန်လာမည်လဲလျက်ရှိသောဒါဝိဒ်၏တဲကိုဆောက်တည်ပြန်မည်ပြိုပြက်ရာများကိုလည်းပြုပြင်ပြည်လင်ထိုတဲကိုမတ်စေပြန်မည်ဟုဤအမှုရာတို့ကိုစီရင်တော်မူသောသာဝရဘုရား၏ဗျာဒိတ်တော်ရှိ၏ဟုလာတည်းဘုရားသခင်သည်ကဘာဥမှဆောက်၍မိမိစီရင်တော်မူသမျှသောအမှုရာတို့ကိုတည်တော်မူသည်ထိုကြောင့်တပါးမျိုးသားတို့အထက်မှဘုရားသခင်ထံတော်သို့ပြောင်းလဲသောသူတို့ကိုမနှောက်ယှက်ဖဲလျက်ရုတ်တုတို့၏ညဉ့်ညူးရာကို၎င်းမတရားသောမေထုံကို၎င်းလယ်ပင်ကိုညှိ၍တတ်သောအရာကို၎င်းအသွေးကို၎င်းကျင်းဆောင်စေခြင်းဟာသူတို့ကိုမှားလိုက်တင့်သည်ဟုငါသဘောရှိ၏အကြောင်းမူကားမောရှေ၏ပညာတိကျမ်းကိုတရားစီရ၌ဥပုံနေတိုင်းဖတ်ရသဖြင့်မောရှေ၏တရားကိုရှေးကာလမှစ၍ခတ်သိမ်းသောမြို့တို့၌ဟောပြောလေရှိသည်ဟုယာကုပ်ပြောဆို၏။ဆာလံကျမ်းအခန်းကြီး59အငယ်1မှ9ငါသည်ဘုရားသခင်ထံသို့အတန်ကိုလွှင့်၍ဩဟိဤဘုရားသခင်ထံသို့အတန်ကိုလွှင့်၍ဘုရားသခင်သည်ငါစကားကိုနားထောင်တော်မူလိမ့်မည်ဘေးရောက်တီကာလ၌ငါသည်ထာဝရဘုရားကိုရှာရ၏ညအချိန်၌ပင်လက်ကိုဆန့်လျက်နေရ၏ငါဝိညာဉ်သည်တက်တာခြင်းကိုညင်းပယ်၏ဘုရားသခင်ကိုအောင်းမြင်၍စိတ်ပူပန်ခြင်းရှိ၏စင်ကြင်၍စိတ်ပြည့်ခြင်းသို့ရောက်တတ်၏မျက်စိမိတ်၍မပြောနိုင်လှုပ်ရှားခြင်းရှိသောကြောင့်နှုတ်မမွေ့နိုင်လွန်လေပြီးသောနေ့ရက်ကို၎င်းရှေးကာလကို၎င်းအောင်းမေ၏ညအခါ၌လည်းငါသည်ကိုတီချင်းကိုဆင်ခြင်း၍ကိုစိတ်နှလုံးနှင့်ဆွေးနွေးသဖြင့်ငါဝိညာဉ်သည်စစ်ဆေးခြင်းကိုပြု၏ဒါဝရဖျားသည်အစဉ်စွန့်ပြင့်တော်မူမည်လောနောက်တဖန်ဂျေစုအလင်းမပြုဘဲနေတော်မူမည်လောကုနာတော်သည်အစဉ်ကုန်ပြီလောဂရိတော်လည်းကာလအစဉ်အဆက်ပြည့်လိမ့်မည်လောဘုရားသခင်သည်တနာခြင်းဟာမိလျော့တော်မူသလိုအမြင့်ထွက်သည့်ဖြင့်စုံမဲ့ချင်းကုနာတော်ကိုချုပ်ထီးတော်မူသလို